ကျွန်တော်တင်နေမှာတော့ညာကောင်းအဖေကတော့ထိုးခြင်းနဲ့လူတွေကြီးပဲ။ဘာဖြစ်လို့ဆိုတော့ဒီចောင်းသားလေးတွေနဲ့ဒီဘုန်းကြီးအလုတ်သမားတွေကလွှဲနေပေါ့နော်။လူငယ်ပိုင်းလေးတွေကထိုးခြင်းရတယ်။ထိုးခြင်းရတဲ့အခါကျတော့ကျွန်တော်အမြောက်ဝေးတယ်။ဒါမြမကြီးကလက်ဝေးမှာသူတကယ်ထိုးရှင်ဘယ်လောက်ထိနာတယ်ပေါ့နော်။ဘယ်လောက်ထိလှည့်ကျင်းတယ်ဆိုတော့သူတို့သိပါအောင်ပေါ့နော်။လှည့်ကျင်းပြီးတယ်အဲ့သူတို့ထိုးလိုက်တဲ့ခါကျတော့သူတို့ဆက်မထိုးတော့တဲ့လူတွေရှိတယ်လို့ဆက်ထိုးမယ်ဆိုပြီးလေ့ကျင့်တဲ့လူတွေရှိတာပေါ့နော်ဖွင့်တာကကျွန်တော်ပထမတော့ကျွန်တော်တက်တိကလပ်မှာကျွန်တော်လှုပ်တာနေပြဖြစ်ပေါ့နော်ကျွန်တော်ဆရာဦးဝင်းစင်းနဲ့ပေါင်းပြီးတော့တက်တိကလပ်မှာကျွန်တော်နေပြဖြစ်နေကျွန်တော်လှုပ်ပြီးနောက်ပြီးကျွန်တော်မိဘကျွန်တော်အမိဆုံးသွားတဲ့အတွက်ကျွန်တော်ဆရာတို့ကလပ်ကျွန်တော်ထွက်လိုက်တယ်ထွက်လိုက်ပြီးတော့ကျွန်တော်အပြင်မှာမနေ့ပိုင်းရောညနေပိုင်းရောကျွန်တော်တင်တယ်ပေါ့နော်တင်းနေတော့ကျွန်တော်တင်တယ်တင်ပြီးတဲ့အခါကျမှကျွန်တော်ဒီနေရာလေးပါရှာတွေ့တယ်သွားချက်တွေ့ပြီးတော့ကျွန်တော်ဒီဟာလေးငါငါပြီးတော့ကျွန်တော်လည်းနေလို့ရတယ်ဒါကျွန်တော်ဝါသနာပါတဲ့တင်တန်းလေးဖွင့်လို့ရဆိုပြီးကျွန်တော်ဒီညလေးကနေပြောရတယ်သကားနေအဆင်ပြေပါတယ်ဒါကအခုကိုဗစ်ကနေနဲ့ပါသွားပြီပေါ့နော်ကျွန်တော်စဖွင့်အချိန်ကကျွန်တော်ကံမကောင်းကိုဗစ်ဖြစ်တဲ့အချိန်နဲ့ကျွန်တော်စဖွင့်နိုင်တန်တူတာတန်တူတော့တင်တန်းသားတွေကလည်းမလာရောက်ပေါ့နော်လာလို့ရှိရင်တယောက်နှစ်ယောက်အဲ့လိုပဲလာတယ်တင်တန်းတော့ပြေးထားတာပေါ့နော်အဲ့လိုလာတယ်နောက်ဒီကျွန်တော်ကငိုမနှက်ပိုင်းညနေပိုင်းအိမ်မှာတင်ထားတော့လေအိမ်မှာတင်ထားတာကြောင့်သူတို့လေးကကျွန်တော်ခေါ်တင်ကြတယ်ကိုဗစ်ဖြစ်နေပြီလို့ကဘယ်မှဘယ်နည်းပြဆရာမှမတင်ရတော့ဘူးလေကိုဗစ်ရပြန့်နှံ့သွားတော့သူတို့ခေါ်တင်တော့သူတင်တဲ့ပြီကျွန်တော်ရဲ့စာအုပ်ညီလေးကအဆင်ပြေတယ်ကျွန်တော်စာဖို့လေးရတော့လေနောက်ပြီးတော့ဒီမှာလေကျွန်တော်ညနေပိုင်းမှာဖွင့်တာမနှက်ပိုင်းဆိုကျွန်တော်အိမ်လိုက်တင်တယ်ဒီမှာတင်နှန်းတာတိတ်ကျိမသိဘူးလေအစားအနေတွေကအခုတော့နည်းနည်းဘုန်းကြီးကိုဗစ်ရောဂါတွေပါပြီးပြီးသွားတဲ့ခါကျတော့တင်တဲ့ငါးလေးတော့နည်းနည်းပြန်လာပြီပြန်လာတဲ့အတွက်ကျွန်တော်အဆင်ပြေတာပါနော်ဒါပေမဲ့လို့မနှက်တိုင်းတင်တဲ့ငါးလေးတော့မပြတ်ပါဘူးကျွန်တော်အမြဲတမ်းသွားတင်ပေးတယ်ကျွန်တော်ကတော့ဒါတင်နာတော့ဒါကျွန်တော်မြမကြီးကလက်ဝိပေါ့နော်အခြေခံလေးလေးတည်ရအောင်ဘယ်လိုဆိုနောက်ဒီလူငယ်လေးတွေဖြစ်ရတာပေါ့နော်လူကြီးပိုင်းတွေလည်းပါတယ်ဟောအဓိကလာတင်တာတော့ចောင်းသားចောင်းလူလေးလာတင်ရတာများတယ်ចောင်းသားတောင်းဝန်ကြီးတွေကများတာဖြစ်ရသူတို့ကနိုင်ငံခြားမှာចောင်းသားတက်ကြမဲ့ကလေးလေးတွေလေနောက်တော့မိဘနဲ့ကင်းပါဘူးတောင်းမဲ့ကလေးဟောကိုကိုကိုအောင်ကိုကာကွယ်နိုင်အောင်ပေါ့နော်ကောက်ဝင်နေအောင်ရကိုအောင်ကိုယုံကြည်မှုလေးရှိအောင်လာတင်တယ်လို့ထင်တယ်နောက်ပြီးတော့ဒီမှာရှိတဲ့လူကြီးတွေလူကြီးပိုင်းတွေတင်လာကြတော့ညာတော့ဖေသူကျမ်းမာရေးအတွက်ဒီပေါ်တင်ရတယ်ဘာဖြစ်လဲဆိုတော့သူကယုံမာလှုပ်တဲ့ခါတော့ကွန်ပျူတာနဲ့လှုပ်တဲ့ခါကြောင့်လေထိုင်ပြီးတော့တနေကုန်ထိုင်ပြီးတော့လှုပ်လှုပ်ရတယ်ဒီညနေပိုင်းကျမှယုံပြီးတဲ့အချိန်လေးဒါသူလာဆော့သူချွေးရပါထောက်ရတာပေါ့နော်အဲသူကျမ်းမာရေးအတွက်လာတင်ရလို့ကျွန်တော်ထင်တာပေါ့နော်ဒီနောက်ပြီးတော့ကျွန်တော်ကမြမရွေလွေရဲ့ဟိုကျောင်းထွက်လာတဲ့ခါကျတော့ကျွန်တော်အားပေးတဲ့သဘောနဲ့ပါတော့နော်အားပေးတဲ့သဘောနဲ့သူလာပြီးတော့လေ့ကျင့်ရတယ်ကျန်မာရေးတွေသူထောက်ရတယ်ကျွန်တော်အတွက်လည်းသူဝိုင်းကူညီရတာပေါ့နော်အဲ့လိုကျွန်တော်ထင်ပါတယ်ကျွန်တော်တင်နေမှာတော့များသောအဖေကတော့ထိုးခြင်းနဲ့လူတွေကြီးပဲအားပြီးတော့ဒီចောင်းသားလေးတွေနဲ့ဒီသူနဲ့ဒီဘုန်းကြီးအလုတ်သမားတွေကလွှဲနေပေါ့နော်လူငယ်ပိုင်းလေးတွေကထိုးခြင်းရတယ်ထိုးခြင်းရတဲ့အခါကျတော့ကျွန်တော်အမြောက်ဝေးတယ်ဒါမြမကြီးကလက်ဝေးမှာသူပြောပြီးတော့တကယ်ထိုးရှင်ဘယ်လောက်ထိနာတယ်ပေါ့နော်ဘယ်လောက်ထိလှည့်ကျင်းတယ်ဆိုတော့သူသိပါအောင်ပေါ့နော်လှည့်ကျင်းပြီးတယ်သူထိုးလိုက်တဲ့အခါကျတော့သူဆက်မထိုးတော့တဲ့လူတွေရှိတယ်လို့
ဆက်ထိုးမယ်ဆိုပြီးလေ့ကျင့်တဲ့လူလည်းရှိတာပေါ့နော်ဒီကျွန်တော်ဒီမြမအာရကဒီတကယ်ထွေလီဆင်းရတဲ့ခါကျရင်တကယ်ပြင်းထန်တယ်လေတကယ်ထိုးတဲ့ခါကျရင်လည်းထိတာခိုက်ရတဲ့တကယ်ပြင်းထန်တယ်ပြီးဝါနာပိုင်းကျွန်တော်မြောက်ပေးတယ်ထိုးကြည့်ဒါကကျွန်တော်လေ့ကျင့်ပြီးတော့ကျွန်တော်တောင်းလေလေ့ကျင့်ပြီးမှကျွန်တော်တောင်းထိုးကြည့်မင်းတို့လူငယ်လေးချကြည့်ကျွန်တော်မြောက်ပေးတယ်ချကြည့်တဲ့ခါကျတော့ချင်းသူနာတယ်နာလာတဲ့ခါကျတော့ချင်းသူမခံနိုင်ဘူးထွေရှင်းရတဲ့ပြန်မယ်အဲဆိုရင်မလို့လားကြီးကျမအိအတွက်ဆော့လာဆော့လာပြန်ဆော့ကောင်းတပြည့်အလုပ်ဒီမယ်ရောက်ချပြီလို့ဆောင်းသွားတော့ခိုးရအောင်ဒီအောင်မဟုတ်တော့ပဲနဲ့လေဟာလူငယ်လေးစိတ်တက်မပြတ်ပြောင်းအောင်နော်အံဝေလုပ်ပြီးသူတကယ်လာဆော့တဲ့ခါကျတော့ကျောင်းသားလေးလာဆော့တယ်ဘာတခုကောင်းလဲကျွန်တော်ဝမ်းသာတယ်သူတို့အိမ်မှာနှုတ်ရှင်ဒီဖုန်းလေးကားပြီးဂိမ်းပုတ်နေရဂိမ်းပုတ်နေခါကျတော့သူမျက်လုံးအားရမ်းကုန်တယ်ဒီလိုဒီလာဆောင်ရခါကြလို့ရှိရင်သူကိုယ်ကပညာလိုက်တက်တယ်သူတို့အတွက်ကျမ်းမာရေးအတွက်လည်းကိုယ်ကိုယုံကြည်မှုရှိတယ်အဖုံးပြန်လိုက်တိတ်မဆော့တော့ဘူးခလေးလေးအတော့အစားအပျော်ပါအတွက်နင်းနေညော့သွားတာပေါ့နော်ဒီလာဆောင်ရသူတို့ကျမ်းမာရေးကောင်းလို့ကျွန်မြင်ပါတယ်ကောင်းပြီတဲ့ဟဲ့တော့နေလာတော့တော့ပြီကျွန်တော်တင်းနေတာကျွန်တော်ရမပြတ်ခိုင်းဘူးတော်နဲ့ဆိုဘာဖြစ်လဲဆိုတော့သူခလေးရှိကျောင်းသားလေးရှိရအောင်မင်းကျောင်းရံဖြစ်အောင်တော့တော်မထိုးအောင်ဒါပဲကို့ဆောင်းလာတော့ချင်းအတန်အန်ကြီးချောင်းမထိုးအောင်အကောင်းဆုံးပဲရံဖြစ်တာအကောင်းဆုံးပဲကို့တက်ထားပြီးနေပြီဒါမလုပ်တော့အကောင်းဆုံးအဲကျွန်တော်အဲ့လိုပြောရတာပါနော်လူကြီးရောခလေးရောတော်မဖြစ်တော့အကောင်းဆုံးပါနော်အဓိကကို့တက်ထားတည်ထားဖို့အဓိကပဲပါနော်ဒီဟာရံဖြစ်ပြမလို့လေရံဖြစ်တဲ့ဆိုတာကမကောင်းဘူးရင်ဖြစ်တဲ့ဆိုတာကိုလည်းတန်ရရတယ်ပြညာလည်းတန်ရရတယ်နောက်တော့ရင်ဖြစ်တဲ့ဆိုတာပတ်စံလည်းကုန်တယ်ဟောရေးရပါဖန်လည်းခရိုင်ထိုးကြည့်လို့ရှိရင်ကျွန်တော်ပြောဆင်မောတက်ထိုးလက်ဝဲဆင်မောအားကြောင့်ချင်းမင်းပတ်စံမကုန်ပတ်စံတော့ရသေးတယ်ဟာကျွန်တော်မြောက်ပြီးရအောင်ဟာဟာဟာကျွန်တော်တော့ဆိုရင်ဒါအခုခလေးဆိုဒီမှာတဲအိတ်တွေရှိရကျွန်တော်တို့ကဒါထိုးရတာကျောင်းလေးကြီးမြေဒီအောက်မှာဆိုဒီမှာဆိုးပြားတွေခင်ရပေးတယ်ခလေးတွေပါကန်လဲခါကြောက်ချင်းချောတွေပါမြောင်းတင်သွားတဲ့ခါကျရင်ချော်လဲလို့ချင်းတံတောင်စစ်တွေပါမနာပါဘောနော်ကိုဒီလက်မနာကျောင်းကဒီဆိုးပြားလေးကျောင်းခင်ရပေးတာကျောင်းရဲ့လက်ကျင့်တော့ဆိုလို့ချင်းဒီအိတ်တွေလည်းမရှိဘူးကျောင်းကတောသားဆိုတော့တောမှာဒီဝေါ်လုံးဝဘူးလုံးလေးတွေထောင်ထားအဲကိုထိုးမဲ့နေရာလေးကိုနည်းတစ်ခုပတ်ထားပါနော်အဲအမူလေးထိုးရထိုးရခါကျရင်ချော်သွားတဲ့ခါကျရင်ဟိုပတ်ထားရအောင်မထိပဲချော်သွားတာတိုင်ဝါထုံးပြီးလက်တရားနာတယ်။ဒါတာဂက်မအောင်ထိုးရတာပါနော်။ဒီမှာကျတော့အိတ်တွေဆိုတော့အဆင်ပြေတယ်။ခလေးထိုးရင်ကျွန်တော်ကျောင်းဒီမှာပတ်တည်းစီပြေတယ်။အဲ့တော့ခလေးလက်လေးနာမှာဆိုအော်လက်ထိပ်လေးပုံးမှာဆိုလို့လေ။နောက်ပြီးအပေါ်လက်ဆွပြီးထိုးခိုင်းတယ်။သူကကျမ်းမာရေးလေ့ကျင့်ရတယ်လေ။ကျောင်းရောဆိုအဲ့ပတ်တည်းလက်ရမကျောင်းနဲ့ပတ်တည်းမရှိဒီအုပ်လာလည်းမရှိဘူး။ဒါတိုးတလာပြောအောင်နော်။ကျွန်တော်ဒီခံကြပြင်လာတယ်ကွာလက်ဝဲပေါ့ကျွန်တော်ကဒါအမှန်တိုင်းပြောရရင်ကခံကြမပြေဘူးအော်ကျွန်တော်ဒီကြွားရဲ့တမန်တော့အကွာမှာဖုံးပြန်ရှိတာဖုံးရဲ့ကျွန်တော်အခုမှကျွန်တော်လက်ဝဲဝါတင်တာကျွန်တော်ကိုစောရည်ရပါတော့ကိုဝင်ခွက်တော့ပြီးမှတင်ပြီးတော့ကျွန်တော်အဲ့ဖုံးပြန်ဝဲလေးကျွန်တော်တက်ထိုးတာထိုးရင်းနဲ့ပဲကျွန်တော်တို့ကတော့အဲ့ဆိုတော့ရွာမှာပဲနေရတယ်လေလုတ်တယ်အာလေလို့တင်းနောက်ရမိုးသွက်ကြတဲ့ဒါလေပဲပြန်လောက်ရတယ်ဒီကနေ့အသွားလာသိမ့်မရှိဘူးတင်းနေတဲ့တမျိုးနဲ့တမျိုးတိတ်သွားလာမရှိဘူးအဲလက်ဝဲထိုးတဲ့ခါကျတော့တမျိုးနဲ့တမျိုးသွားတော့ကျွန်တော်ပျော်သွားတာဖျားရည်အစုံနဲ့ရတယ်ဖျားဝဲရည်ပါလေကျွန်တော်တို့ကတော့ဖျားဝဲရည်ပါလိုက်ထိုးတာအဲမြို့ရည်ပါသွားရင်လည်းအာထိုးရယ်ပတ်ဆံရတယ်ထိုးရယ်ပတ်ဆံရတယ်အဲလိုထုံထုံနဲ့ကျွန်တော်သွားရင်ဝါသနာပါသွားတာလောက်ရထိုးရဆိုတာကဒါကျွန်တော်ပြောပါမယ်ကြောက်စရာတော့မရှိဘူးဒါတကယ်ပါနော်ကျွန်တော်အပွင့်ရတော့ကြောက်စရာမရှိဘူးတက်သွားတယ်ဆင်တော့ကျွန်တော်တကယ်ပထမဆုံးပြောပါနော်ဟာကိုယ်တက်သိရှိတာယူထင်တာအပေါ်တက်သွားတယ်ဟာအပေါ်လည်းရောက်လည်းရောက်ကိုယ်ကရင်လည်းမဖြစ်ဘူးလေတေးတက်တယ်ဟာဝိုင်းကြည့်နေကြတော့ကိုယ်ကရင်ဖြစ်တော့ဝိုင်းကြည့်နေကြတော့ကိုယ်ဒူးတုံတာပဲရမလဲအဲတက်ရှိရကောင်ဒူးတုံတာပဲမရဘူးသူတော့အမှထိုးရခါကြမှာအဲဒီမှာထိုးကမှာဆိုရင်အဲထုံထိုးနေအဆင်ပြေသွားတာ
နာမည်ကြီးအောင်မြင်လာတဲ့အချိန်မှာကိုယ့်ရင်ထဲမှာဘယ်လိုရှိတာ။နောက်မှနာမည်ကြီးနည်းနည်းအောင်မြင်လာတဲ့အခါကျတော့ကျွန်တော်ကဘယ်လိုလဲဆိုတော့ဆရာကြီးရဲ့ဆုံးနဲ့ကျွန်တော်လေ့ကျင့်ခဲ့ရတာတကယ်တော့ကျွန်တော်အရာယူတိုင်းမှာဒီမြန်မာပြည်အလွတ်တန်းချန်ပီယံဖြစ်တာရှားတယ်မတွေ့ဘူး။ဟောကွာနာမည်လေးရှိလာပြီနော်။မမဖြစ်ဖြစ်အောင်ကြိုးစားမယ်ပေါ့နော်ကြိုးစားကြည့်ရင်ရမလားဆိုပြီးတော့ကြိုးစားရင်လည်းအောင်မြင်သွားတော့ခုတိုင်းတွေ့လို့ဝမ်းသာတာပေါ့နော်ကျွန်တော်စတတ်တာက99မှာတိုင်းနဲ့ပြင်ရရ2004မှာကျွန်တော်ဆရာဝန်ကြီးရောက်တယ်2003လောက်ပါပေါ့နော်ကျွန်တော်ကပွဲရတိတ်မရှိတော့ဟိုသွားလိုက်ဒီလိုက်ဟိုရဒီလိုက်ဟောမဖြစ်မနေကြိုးစားတော့မယ်ပေါ့နော်ကိုကျူသားတော့မယ်အဲရောင်ဆရာသမားရေရှာပြီးတော့ကျူတိုင်းကျူတိုင်းနဲ့ကိုဘာပဲဆိုတော့ဒီအရာတိုင်းချန်ပီယံဖြစ်ဘူးကိုကျူသားမယ်ပေါ့နော်အဲကျူတိုင်းနဲ့အဲ2003လောက်နေစပြီးတော့ကျွန်တော်ရေခင်းချက်ဖြစ်သွားဖြစ်လိမ့်မယ်အဲရောင်အခက်ခဲရတော့ရှိကြတာပေါ့နော်ဘယ်နေရာပဲဖြစ်ဖြစ်ပေအားရသမားဖြစ်ပေနာမည်ကြီးရဲ့လူတွေပါပဲဖြစ်ဖြစ်ကျွန်တော်လေးစားတယ်နာမည်တွန်းရဖို့ဆိုတာမလိုဘူးဒီတို့မှာခက်ခဲပေါင်းများစွာပေါ့နော်ကြော်သွားပြီးမှအောင်မြင်တဲ့လူတယောက်ဖြစ်လာတော့ကျန်လို့ဆိုလည်းအခက်ခဲကြီးကြော်လာကြရတာပေါ့နော်အောင်မြင်တဲ့လူတိုင်းကိုတကယ်လေးစားပါတယ်ဒါပေမဲ့အဆူတော်ပဲဖြစ်ဖြစ်ရုပ်ရှင်မင်းသားပဲဖြစ်ဖြစ်နော်နေသားမင်းသမီးပဲဖြစ်ဆက်ပဲဖြစ်ဖြစ်ဘာပဲဖြစ်ပေါ့နော်ဒီအမှုပညာပဲဖြစ်ဖြစ်စာရေးဆရာပဲဖြစ်ဖြစ်နော်အကိုတို့ဒီရိုက်ပြီးဖွဲ့လိုင်းရပဲဖြစ်ဖြစ်ကျွန်တော်တကယ်လေးစားတယ်ဘာဖြစ်လဲဆိုတော့သူ့ရဲ့နာမည်တွင်ရဖို့ရူးသူအောင်မြောင်ပဲနော်တကယ်ကြိုးစားပန်းပန်းနဲ့ကြိုးရခဲ့ရတာကြိုးစားမှအဲ့ဥစ္စာကိုရလာခဲ့တာကြိုးစားလို့ရလာခဲ့ပဲအဲ့ဥစ္စာလေးကိုမင်းပြန်ပြီးတော့မှပြန်ထင်ထားအဲ့ဖွဲ့ရဲ့အကုန်လုံးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်အခက်ခဲတော့ကြော်လာပြီးမှနာမည်ရတာတော့ကျွန်တော်ပြောချင်ပါတယ်။ဘယ်ယူတာလဲ။တဲ့။ဘုန်းကြီးကဘာမှမလုပ်ဘူး။တဲ့။ဘုန်းကြီးလောက်လိုက်လား။ဟုတ်။ဟုတ်။ကျွန်တော်ပြောရမယ်။အခုခလေးကြီးကိုကျွန်တော်ဝမ်းတာတယ်။ဘယ်လိုဖြစ်လို့ဝမ်းတာလဲ။ကျွန်တော်ဒီကလက်တွေပါရရှိရလေ။ကျွန်တော်ကဒါတင်တန်းလေးပဲဖွင့်လာတာ။လုံချောင်းချန်ပီယံမြို့ကယူရလေးတင်တန်းလေးဖွင့်လာတာ။ကျွန်တော်ကလက်မဖွင့်နိုင်ဘူးဒါကျော်ပွင့်ပြောလေ။ကလပ်ဆိုတာပက်ဆန်ရှိတဲ့လူတွေဖွင့်တာဒါကျွန်တော်တက်တက်ပညာလေးနဲ့ကျွမ်းကျော်တင်တန်းလေးခလေးကိုပြန်ပို့ချပေးရဟာအောင်မြင်အောင်ဆိုလို့ရှိရင်ဒါတော်ကျိုးစားရတယ်အဲကျွန်တော်ရေးဆိုလို့ရှိရင်အခုခလေးတွေကစားတယ်ဘယ်ကလပ်ပဲဖြစ်ဖို့ပေါ့နော်စပွန်ဆာတွေထောက်ပံ့ပေးတဲ့လူတွေရှိတယ်ဒါကြောင့်ဝင်ပြောတယ်လေအဲစာအုပ်အတွက်ရောနေရုပ်အတွက်ရောသူတို့အားကလက်ကျင်းတဲ့ပစ္စည်းတွေတော့ပါတော့အကုန်ထောက်ပံ့ပေးတဲ့လူတွေရှိကြတယ်ကျွန်တော်ဘွားတော့ကျွန်တော်တို့ဆိုလို့ရှိရင်ဒီနေဖို့ကဒါကြောင့်ကျောင်းအိမ်လာကကျောင်းရောငါးကြီးကျောင်းနေရတာစားဖို့ကလည်းကျောင်းအကျော်ပဲလုပ်ရတာတပွဲထိုးပြီးလို့ရှိရင်အဲ့တပွဲနောက်လဘေတော့လာမလဲအဲ့အရာလေးကိုစုဆောင်ပြီးတော့ထားရတယ်ကျောင်းမိပါရာဆင်းရဲတော့အိမ်ရမထောက်ပံ့နိုင်ဘူးလေအပေါ်နဲ့အောက်ချိန်ရတာပေါ့နော်အဲ့ချိန်ပြီးရုံးကံပြီးတော့ကျွန်တော်အောင်မြင်လာတာအဲ့ဒါမှဒီကနေထောက်ပံ့မှုချင်ပြီးပါရှိလားအဲ့တော့ကျွန်တော်ထောက်ပံ့လားမထောက်ပံ့လားတော့ကျွန်တော်မသိပါနော်ကျွန်တော်ဘွားတပွဲရောက်ချင်းဘယ်လောက်ရမယ်ရလို့ရှင်အဲ့ဒါလေးကနေကျွန်တော်ဘယ်လိုစုဆောင်မလဲတောက်လျှောက်လွတ်တန်းနေတယ်ဒါကြောင့်ကျွန်တော်ကကျွန်တော်ကကလပ်လည်းမရှိဘူးကျွန်တော်ကလုံးလုံးရဲ့ပဲလုံးချောင်းညောင်တုံးနေထိုးတယ်အီယာဝီနေထိုးတယ်ရန်ကုန်နေထိုးတယ်တုံတင်းနေထိုးတယ်မျိုးရစီပင်လည်းထိုးတယ်၊ကြံရံလည်းထိုးတယ်၊ကျွန်တော်အကုန်လျှောက်ထိုးတယ်။ဟမ်ပါ။ကျွန်တော်ခေါ်တဲ့ဘက်ကနေတော့ထိုးပြရတယ်။အဲဒါဆိုခေါ်တဲ့ဘက်ကနေကျွန်တော်ထိုးတယ်၊ကျွန်တော်ကတရတဲ့သမားဆိုတော့လေ။ကျွန်တော်ကလေလူလူရက်ကခေါ်ရင်ကျွန်တော်ထိုးပြရတယ်။အဲ့အချိန်မှာကိုယ်ကိုယ်ပြောတယ်၊ကိုယ့်ရဲ့ရည်မှန်းချက်ဆိုတာတစ်ခုရှိပါဘူး။ဟာငါကအေအိုင်တိုင်းလေ့ရရှင်ပထမတန်းချန်ပီယံဖြစ်အောင်ကြိုးစားမယ်ဆိုရယ်စိတ်ရှိပါဘူး။စိတ်ရှိပါဘူးဆိုလို့ရှင်ကိုယ့်ရဲ့ဒီရည်မှန်းချက်ပေါ့နော်မိသားရောက်ကြိုးရမယ်ဆိုတဲ့စိတ်နဲ့ဒီလိုပဲလုပ်ရတာပေါ့နော်ကျွန်တော်ရည်မှန်းချက်ကတော့ဘယ်လိုဖြစ်ရောကျွန်တော်အခုတင်တန်းလေးဖွင့်လာတယ်တင်တန်းဖွင့်ရတဲ့အာဂရာဝါဒနာပါမိမရေးရလုပ်ရပေါ့နော်တကယ်ဝါဒနာပါပဲ
တကယ်ထိုးကျင်တယ်ကျွန်တော်မဖြစ်ဖြစ်အောင်ကျွန်တော်လို့ပေါ့နော်အဲဒီအလွတ်တန်းချန်ပီယံပဲဖြစ်ဖြစ်ဒီအဆင့်တန်းတဲ့သူလေးပေါ့နော်သူတို့တကယ်ကြိုးစားနေတဲ့စိတ်ရှိကျွန်တော်မဖြစ်ဖြစ်အောင်လုပ်ပေးမယ်ကျွန်တော်စိတ်ကူးထဲမှာရှိထားတယ်